ไล่ขึ้นไปไมค์ก็ทรีดิ้งอ่ะตอนนี้จะได้ตื่นอยู่อ่ะจนเราเชื่อมาเรียกจนเราไม่รีบว่าวินรู้จักทิ้งเกลี่ยจนเราทิ้งมันเปล่าเนาะมาจินเนี่ยมามาบอกแต่เช่นเช่นสูดเลยแต่เช่นสูดเลยปงสันยูนี่ดิเพื่อแต่เช่นเช่นแฮมเบอร์มูยาลี่ดิแล้วเช่าได้ปงลี่ดิแต่เช่นเช่นมันเนี่ยเราตีได้แต่ผมยูนี่ชีเลยเนาะ ก็มาจ้าตัวอาวจะปริ้นต์ก็จะทิ้งมันพี่อาวเราดาพี่เด็กเราจะมาดูดาวมาเรียบกายเลยถ้าลูกเป็นยาจะเรียกว่าเนี่ยส่งมาสุดที่แย่เลยชิจูบาร์เลยพี่ว่ายังเล็ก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 ชิจูบาร์เลยพี่ว่าย
ตูมโยเอ้ยมาจับดีๆตะโจหาลีรอเนเนลีเนเนลีปอเนาะไอ้โหลลีตุยลุยาได้ปုံสันโหลลีก็ชื่ออ่ะเพราะฉะนั้นแม่แม่มาริเบคาก็ตู้เยปုံสันนี้เนี่ยตู้อาจารย์ชื่อพี่ดาสรแล้วกูดาสมิโรเนเนลีปုံสันเนเนลีปริตญ์ญสิเนี่ยโหลไล่ได้ตัวไม่ได้ครับดาก็ดามาริเบคาเนี่ยอนิจจาสวนไปปอเนาะดาโหโกเนี่ย performance ကိုမကြသွားအောင်ဒါ print up ကို entertainment ဖြစ်အောင်လုပ်တာဖြစ်တဲ့အတွက်ကြောင့်မလို့ဒါမှမဟုတ် Rebecca ရဲ့ဒါအမှုပညာဒါဘယ်လိုပြောမလဲအဆုံးပေါ့ဒါပြီးအရင်လည်းချစ်ကြည့်ပါတယ်ပြီးတော့အရင်လည်းချစ်ဖို့ကောင်းပါတယ် Facebook ကလိုင်းလို့ shopping မမလိုင်းလို့ဆောင်ရွေးလေးမဟုတ်ဟုတ်ကဲ့အပေးခဲ့ပါဆရာဟုတ်ကဲ့ပါအဲချစ်ပြတယ်ချစ်ပြပါတယ်ဟုတ်ဆုပြေရောဆုပြေတော့ပါအဲဆုပြေတော့ကတော့ကျွန်တော်ဟိုကျွန်တော်ထင်တာကိုမှန်းခဲ့တာတော့မှန်းခဲ့ပါတယ်ဟုတ်ကဲ့ဟုတ်ပါဘူးအဲတချို့နေရာတွေမှာပေါ့နော်တချို့နေရာတွေမှာဟိုတချင်းဆိုတဲ့အခါမှာစုဟန်လေးတွေပါလေးတွေကဟိုတစ်ဆက်ဆက်ဟိုစုပြည့်မယ်ကျွန်တော်သတိထားမိတာမျိုးလေးရှိတယ်ပြီးတော့တချို့ဟန်ပန်လေးတွေမှာအဲစုပြည့်နေတူတဲ့အချက်မျိုးလေးတွေကျွန်တော်သတိထားမိလာလေးရှိတယ်ပေါ့နော်အဲအရာတွေချောင်းကျွန်တော်ကဟိုစုပြည့်လို့ကျွန်တော်ဟိုခံမှန်းခဲ့တာပါဟုတ်ကဲ့ဟုတ်သိပြရောခံမှန်းခဲ့ဖိတ်ပြဘူးလားအခုတော့ဒါကတော့ဒါ result ကထွက်သွားပြီဆိုတော့ဒါဟိုဘယ်လိုပြောမလဲဟိုပျော်လေဟိုဆိုလို့ကျွန်တော်ဒါ result ကထွက်ပြီးသွားပြီလေကျွန်တော်ကတော့အရှိမတွေကကျွန်တော်မ river ဝင်းလို့တော့ကျွန်တော်ထင်ခဲ့တယ်ဘာကြောင့်လဲဆိုတော့ဟိုကျွန်တော်အထင်ကိုပြောတာပါနော်မှားခြင်းနဲ့မှားမှာပေါ့ဟိုတစ်ချက်တစ်ချက်ဆိုတဲ့တချင်းဆိုတဲ့ပုံစံမျိုးလေးတွေပြီးတော့တစ်ချက်တစ်ချက်ဟန်ပန်အမူအရာလေးတွေလမ်းလျှောက်တဲ့ပုံလေးတွေတစ်ချက်တစ်ချက်မှာနည်းနည်းတော့သိတာရဲ့သဘောမျိုးလေးရှိတယ်ပေါ့နော်ဒါကတော့ဟိုအဲ့လိုမျိုးတော့ကျွန်တော်ထင်မိတာပါဒါတော့အခုတော့ result ကတော့ပေါ်သွားပြီလေမာရီယိုကဝင်ဆိုတော့လေဟုတ်ကဲ့ပါခင်ဗျဟုတ်ပါ